ဒီကလူရောက်300စာဒီကတော့ menu လေးတစ်မျိုးပြောင်းထားတယ်ဟိုပါပေါ်ဆန်းမွေးသမင်းအဲဒီကြက်ဘူးသီးဒီလက်ခါကြအစိမ့်ကျော်လေးရယ်ငပိတောင်းလေးရယ်တိုးစရာလေးနဲ့ဖွဲ့ဖွဲ့ရထိုးတော်စားကျင်သွားတယ်မွေးနေရဟုတ်ပါမွေးနေ surprise မတင်တော့ surprise birthday cake လေးရတော့ကျမထက်ကျမရဲ့ယောက်ျားပေါ့ကိုကျော်ထက်အောင်တအားဖွာလေဟဲ့သူကကိုတော့မင်းနေရလေမင်းနေရလေဟဲ့တဲ့တာကြီးရဲ့ကိုဟာလေးရဲ့တတားလေးအတွက်တဲ့ surprise လုပ်ပေးရမယ်ကိုကိုအတွက်တဲ့တို့တို့ကြတော့လေတစ်ခါတလေတွိုင်းလာနဲ့လေမလောက်လို့ထားခဲ့ရတဲ့ဘဝတွေလည်းကြုံရင်ကြုံနိုင်တာပဲလေနော်တို့တို့မှဟောင်လို့ရတဲ့အသိပဲရှိရလေနော်အဲ့လိုမျိုးဆိုတော့တကယ်ကိုကတိတ်ချစ်တယ်ဆိုတော့ညည်ကြရတယ်ဒီဗီဒီယိုဖိုင်လေးတက်လာတယ်ဆိုလို့ရှိရင်အဲ့လိုညီလေးတယောက်ဆိုတင်ထားတာတွေ့တယ်သူ့ရှင်မှာအကောင့်40လောက်ရှိနေပြီမလောက်တော့ဘူးကဲထားတာတွေပါတယ်ဆိုတော့ဘာတွေဆက်လုပ်ရမလဲကဲပြီးရောဘာဆက်လုပ်ရမလဲပေါ့လူဆိုရင်တော့ကဲသေးစကန်ပို့ထားလို့ရသေးတယ်အဲ့အဲ့ဒီဟာတွေအတွက်ကိုတော့စဉ်းစားနေပါတယ်เนี่ยကျွန်တော်ဟို14ရက်နေ့မွေးနေ့14ရက်နေ့မွေးနေ့ကဟိုအလုပ်လေးလုပ်နေတာရယ်ပြီးလို့ရှိရင်တခြားသောအခက်အခဲတွေရှိနေတဲ့အကြောင်းဘာမှမလုပ်ဖြစ်ခဲ့ဘူးအတိုင်းနဲ့တိုင်ပင်ပြီးတော့ဒီနေ့လှူကျင်တယ်တိုင်ကအမြဲလိုလှူနေတာ live တွေအမြဲတွေ့နေရတော့အတိုင်းကိုပူဇော်လိုက်တာတိုင်ကအကုန်လုပ်ပေးတာကိုကလာရုံပဲဒီနေ့ကလူရောက်300စာဒီနေ့ကတော့ menu လေးတစ်မျိုးပြောင်းထားတယ်ဟိုပါပေါ်ဆန်းမွေးသမင်းအဲဒီကြက်ဘူးသီးဒီလက်ခါကြအစိမ့်ကျော်လေးရယ်ငပိတောင်းလေးရယ်တိုးစရာလေးနဲ့ဖွဲ့ဖွဲ့ရထိုးတော်စားကျင်သွားတယ်မွေးနေရတယ်ပြောထားတာကြာပြီနော်တာကြီးလူမဲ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 ပြောထားကြာပြီအခုမှလှုပ်ဖြစ်တာပီတိဖြစ်ပါတယ်ဟောဒီလိုမျိုးအခုလိုမျိုးတွေ့ရတော့လေအာဘတရားလာပြီးတော့ dance ကြရတယ်ဆိုတော့ကျွေးရကျွတ်တာပေါ့လေနော်ဟောလူဝကျွတ်တာပေါ့ဟောတာကြီးကဟိုမြင်မိတာကတော့တာကြီးအရင်တော့ live တွေဆိုလဲကိုဆိုလဲတခါလေတာကြီးဝဝင်နောက်နေတာ live တွေမှာဆိုဈေးတာကြီးဈေးရောက်တော့ကလည်းဝဝင်နောက်ပြီးဝယ်ပေးနေတာဝဝင်နောက်ပြီး sponsor ပေးရကျွန်မတာရီရကျွန်မ idol လေအဲ့လိုမျိုးဆိုတော့တာကြီးကစနစ်ကြတယ်အစီစနစ်ကြတယ်အဲ့လိုယုံကြည်ရတယ်အဲ့လိုမျိုးကြောင့်ဟုတ်ဟုတ်ပါမွေးနေ့ surprise မတင်တော့မွေးနေ့ surprise birthday cake လေးရတော့ကျမထက်ကျမရဲ့ယောက်ျားပေါ့ကိုကျော်ထက်အောင်တအားဖွာလေဟဲ့တဲ့သူကကိုတော့မင်းနေရလေမင်းနေရလေဟဲ့တဲ့တာကြီးရဲ့ကိုဟာလေးရဲ့တသားလေးအတွက်တဲ့ surprise လုပ်ပေးရမယ်ကိုကိုအတွက်တဲ့အေးလုပ်ပေးရမယ်ဦးတန်ဦးတန်အတွက်ဦးတန်အတွက်တဲ့ surprise လုပ်ပေးရမယ်အေးလုပ်ပေးရမှာပေါ့လို့အမေမြန်သွားပြီးတော့အဲ့ဒါဖူတို့မှာသွားပြီးတော့သူ surprise လုပ်ပေးရကျေးဇူးတင်ပါတယ်အမေတိုင်းပြောရရင်တာကြီးကဒါအရေးတလက်ပြောရင်ငယ်ငယ်လေးကကျော်ထက်အောင်ဒီလို presenter လုပ်တဲ့အချိန်ကနော် business team လေးပွဲမှာလေကသူ့ပေးလို့မရဘူးလားပဲအမတ်တည်းပေးချင်တာလို့အဲ့လိုအောက်ကပြီးကွာ judge လုပ်ဘူးရလေဥတော့အဲ့ဒါလေလူတွေကရည်ကြပါတော့เนาะအဲ့တော့အောင်လေးတို့ပါလို့เนาะအဲ့တော့အဲ့လိုမျိုးတွေပြန်ကြတဲ့ခါမှာငငယ်လေးတွေကတကယ်ချစ်လာတယ်နောက်ပြီးတော့အဲသူ presenter လုပ်တဲ့ပွဲတွေဆိုလဲလေကိုကအရင်သူ့ရဲ့အတန်ဩဇာကြီးကိုကြိုက်တာအဲ့လိုစကားပြောတဲ့ခါအဲ့တော့ပထမပိုင်းအမှန်တမ်းပြောရရင်ပထမပိုင်းတကားနှစ်ကားလောက်မှာဟဲ့သူဒီအတန်နဲ့ပေါ့ तू ကလေဟိုလိုဒီလိုပဲ presenter လဲလုံးလို့ရမယ်လို့ထင်ထားခဲ့ရနောက်ပိုင်းကျတော့ तू ဟာတကားထက်တကား series တစ်ခုထက်တစ်ခုပို့ပို့ပြီးတော့အာ IT နေရမ်းကောင်းလာတယ်အဲ့တော့ character အစုံကိုလုံးလာနိုင်တယ်အခုဆိုလို့ရှိရင် तू ချစ်ခင်ကားမှာဆိုရင်ဒီထုကောင်ရဲ့အဲ့ဒီကြော်ထက်အောင်လေးရတာတကယ်ကို chemistry မိတာမြင်တော့လေမနေ့ကဆိုကိုလေးရလေအဲ့လိုဟိုကပွဲတွေပါဆိုလေအဲ့လိုဒီလို pressure တွေပါဆိုလို့ရှင်လေတာကြီးကတကယ်ပြောတာအဲ့လိုလေမျက်နှာလေးပြရပြီးတော့လေဟိုပြေးတာပဲပေါ့နော်အခုကမျက်နှာပြရပြီးလို့လည်းမရဘူးယောက်ျားလောက်တယ်ဆိုတာကြည့်ချင်တာလေယောက်ျားသမီးရောအဲ့ဒါနဲ့ကြော်ညီထုကောင်ရှင်လေသုံးခုတောင်းပြီးတော့အဲ့ဒါကြည့်ရရပေါ့နော်အဲ့တဝါဝါတဟားနဲ့သူတို့နှစ်ယောက်ကိုအဓိကတော့အဲ့ဒီမှာပါတာကညီကောင်မတော်မကြီးအကုန်လုံးအတူတူပါပဲကိုညီကောင်မတော်ဒါပေမဲ့လေသူတို့နှစ်ယောက်ကလေတအားသိရုပ်ဆောင်ကောင်းတော့လေဟိုဟိုဘာလို့ခေါ်မလဲအရန်ကြိုက်တော့ तू ကယောက်ျားလုပ်တယ်ဆိုဘလောက်တောင်ကြက်လဲဆိုရင်ကြော်ထက်အောင်နဲ့ညီထုတ်ကောင်နဲ့ကောင်းတာလေးတွေမင်းသမီးတော့ငုတ်သွားတယ်မင်းသမီးကြိုင်ဒုက္ခကိုကြီးတို့မကြပါစေနဲ့ဖရားဖရားမကြပါစေနဲ့အဲဒါပေမဲ့ဟိုကလည်းမသူကဟိုကလည်းဘိုးကြီးလည်းချီးကျူးတယ်အဲဒါ तू ဟာလည်းဒီကလုံးအဲ့တန်လောက်တာ तू ဟာအဲ့ဒီအတန်ဘာပဲပြောပြောသိရမလားသူတို့နှစ်ယောက်နဲ့ तू က chemistry မိသွားလေအပြိုင်လောကျမတို့ဟိုကလေအချော်မားတွေ ID အတန်နဲ့ပေါ့ရချော်မားရပြပြဆိုအရန်ကို chemistry ဖြစ်နေပြီကျမငကိုရဲ့ तू ချစ်ခင်တယ်ပုံပြီး तू ချစ်ခင်ကျမကလေးပေါ်လာပြီလားနေရောလုံးငငယ်ဟောဒီလိုမျိုးဟိုကမ်းမဲ့လက်တွေချက်ပြီးတော့အားရှိတာပေါ့လေဒီလိုမျိုးတွေတွေ့ရတဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှဟိုလူကျင်တန်းကျင်စိတ်တွေလည်းပို့ပြီးတော့ပွားများရပါတယ်ဟုတ်
အကြောင်ပို့ပြီးလူနိုင်တန်းထိုင်အောင်ပို့ပြီးကြိုးစားနေပါတယ်အမှုပညာကြီးကိုမောင်နှမတွေပို့ပြီးတော့အလုပ်တွေဖြစ်ကြပါစေအဲ့တော့ဓမ္မလေဓမ္မကလည်းကိုလူချင်းတဲ့နေရာကိုအလုပ်တွေများများလုပ်မှလဲနော်ကိုလူချင်းတဲ့နေရာကိုလူနိုင်ကြမှာပေးကမ်းနိုင်ကြမှာလေတကယ်ကိုအရင်တည်းကချစ်လာခဲ့ဆိုသူ့ရဲ့စိတ်ဓာတ်လေးကိုဒီလိုကားဟိုက်တွေပါရေစုံတော့လဲလေအဲ့လိုမျိုးလေကိုကချစ်နေပြီးသားလူလို့ရှင်လို့ရှင်ဘာလုပ်လို့ပေါ့နော်ချစ်တဲ့အမြင်နဲ့အဲ့လိုချစ်တဲ့အမြင်နဲ့ပဲကြည့်ရတာတစ်ခါကြတချို့ကလေတကယ်တကယ်ပေါင်းကြည့်တော့မှစိတ်ပြေဆရာမျိုးကြီးဖြစ်သွားတတ်ကြရဲသူ့ပေမဲ့ तू ကလေအဲ့တကယ်လဲစကားပြောရင်လဲလေဟိုက तू ကလေ respect လဲရှိရဲအဲ့လိုမျိုးလေတယောက်နဲ့ကြောက်မှာပါလေဒီဟိုဘလို့ခေါ်မချစ်ဆရာလဲအရန်ကောင်းတာဒါတကယ်ပါအဲ့လိုမျိုးလေတာကြီးကလေတာကြီးရဲ့အမှုပညာကြီးကိုမောင်နှမတွေအရန်ချစ်တာချစ်တဲ့အခါကျတော့နည်းနည်းလေးကောင်းတာလေးမြင်တာနဲ့ကိုတာကြီးအများကြီးပြောချင်တဲ့အခါကျတချို့တွေရကြလဲအဲ့လိုပေါ့နော်မကောင်းမြင်တဲ့တွေကြလဲဒီကောင်းမဖားနေလို့ပါလို့အဲ့လိုမဟုတ်ဘူးတာကြီးချစ်တာအရန်ကိုချစ်တာဆိုတော့တာကြီးအဲ့လိုပေါင်းတာပါကျွန်တော်တို့ရှူတင်မှာဆိုလဲအဲ့တိုင်းပါသူကလေအဲ့လိုရှူတင်မှဆိုလေလေအားလုံးပေါ်မှာလေးလေးစားစားနဲ့အခုအချီယူမလေးဆိုလေလေမင်းသမီးအစ်စ်ကလေးနဲ့ရိုက်တယ်ဆိုလေလေအဲ့အပေါ်မှာ तू ကလေဟိုဘလို့ခေါ်မလဲဆိုတော့လေဘလို့မဖြစ်ဘူးအဲ့ဒီမင်းသမီးအစ်စ်လေးပေါ်မှာစိတ်ပြက်တာတွေအဲ့အမျိုးတွေလုံးဝမရှိဘူး तू ကဖေးမာဖေးမာပြီးတော့အဲ့လိုမျိုးလေးတွေလက်ကျဲခေါ်လေတကယ်စိတ်သဘောထားကောင်းတယ်ကျေးဇူးပါအားဒါကြီးတကယ်တော့လူဖို့ရှိရဲဆိုအခုဟို message တိုင်းမှာလေခက်ခဲနေတဲ့နေရာတွေရောက်လာရှိရဲအဲပြီးလို့ရှိရင်အဲ့ဒါလေးကိုကိုကချိတ်ဆက်ပေးလိုက်တာတွေလည်းရှိတယ်။အင်းလေးကအတီတွေဖန်တွေဆိုလဲရှိရင်လည်းသူတို့မျိုးတွေဒီလိုဖြစ်နေတယ်လာပြောကြတာရှိတယ်။အဲ့ဒါကိုကျွန်တော်ကဟိုခေဆန်းရင်အကိုတွေနဲ့တိုင်ပင်ပြီးတော့လေအဲဟိုသူတို့နီးစက်ရပေါ့ဘသူသွားပြီးတော့လူနိုင်တန်းနိုင်နဲ့ကဲနိုင်နဲ့ဆိုတဲ့ဟာမျိုးအဲချိတ်ဆက်ပေးထားတာလည်းရှိတယ်။ပြီးတော့အခုအလူလာခံနိုင်ရင်လည်းအလူလာခံတရားပေါ့နော်ကိုတတ်နိုင်ရင်တတ်နိုင်တဲ့ဘက်မတတ်နိုင်ရင်လည်းဝိုင်းဝန်းပြီးတော့လူတော်မျိုးတွေလည်းရှိပါတယ်။အဲ့ပြီးတော့ကျွန်တော်အခုတင်ကျွန်တော်ဆိုရှယ်မီဒီယာမှာတင်ထားလို့ကျွန်တော်ကတိချစ်သူဆိုတော့တိလေးတွေကိုကူဖို့ကယ်ဖို့ကျွန်တော်စဉ်းစားနေရပေါ့နော်ကိုယ်တိုင်မကယ်နိုင်တာမှကယ်စေရေးဖွဲ့ပေါ့အခုဟိုအောက်မှာလည်းအားလုံးမှန်းထားကြတာတွေ့ပါတယ်ဟိုကိုကဒီလိုမျိုးနည်းနည်းလေးအလုပ်ရှုပ်နေလို့တေချာမစီစဉ်နိုင်သေးတာပေါ့နော်ဟိုကိုလှူလိုက်တဲ့ငွေလည်းတကယ်ရောက်စေခြင်းနဲ့ပေါ့နော်ဟုတ်တယ်ဟုတ်တယ်သူတို့ကလူတွေကမှကူပေါင်းကယ်ပေါင်းអော်လို့ရသေးတဲ့အတန်ဆိုတာရှိသေးတယ်ပေါ့နော်တို့ကြတော့လေတစ်ခါတလေတွိုင်းလာနဲ့လေမလောက်လို့ထားခဲ့ရတဲ့ဘဝတွေလည်းကြုံရင်ကြုံနိုင်တာပဲလေနော်သူတို့မှာဟောင်လို့ရတဲ့အသည့်ပဲရှိရလေနော်အဲ့လိုမျိုးဆိုတော့တကယ်ကိုကတိချစ်တယ်ဆိုတော့နေကြရတယ်ဒီဗီဒီယိုဖိုင်လေးတက်လာတယ်ဆိုလို့ရှိရင်အဲ့လိုညီလေးတယောက်ဆိုတင်ထားတာတွေ့တယ်သူ့ရှိမှာအကောင့်40လောက်ရှိနေပြီမလောက်တော့ဘူးကယ်ထားတာတွေပါတယ်ဆိုတော့ဘာတွေဆက်လုပ်ရမလဲကယ်ပြီးရောဘာဆက်လုပ်ရမလဲပေါ့လူဆိုရင်တော့ကယ်သေးစကန်ပို့ထားလို့ရသေးတယ်အဲ့အဲ့ဒီဟာတွေအတွက်ကိုတော့စဉ်းစားနေပါတယ်အဲ့နေ့စဉ်အလှရှိတယ်အဲ့ဥပမာကားကြည့်ပေးတဲ့လူပါအစမဘိုးပေးတာကိုလည်းအလူလို့သတ်မှတ်တယ်ကျွန်တော်ကလေပန်းတဲ့ကိုပန်းမွေပဲနဲ့ပန်းပေးတာအစလည်းအလူလို့သတ်မှတ်တယ်အဲနောက်ဆုံးပစ္စည်းတစ်ခုခုပြောင်းရင်လည်းပြည့်သူအစ်ဖြစ်သူအဟောင်းဆိုပြီးသတ်မှတ်ပြီးတော့ဩငါကိုးခဲ့လို့ငါပျောက်တာဆိုတော့စိတ်နဲ့လူလို့ပြန်သတ်မှတ်လိုက်တယ်အဲ့လိုမျိုးပဲနေ့စဉ်လှူနေရတယ်မိဘကိုဆိုလည်းအဲတင်းရချီပြီးမကတော့ပြပဲမဲ့နေ့စဉ်ကိုကြွေးမွေးနေတာဆောင်းရှောက်နေတာဆိုတော့ဒါလည်းအလူလို့သတ်မှတ်တာဆိုတော့นี่เส้นอลูရှိနေပါတယ်ဟုတ်ဟုတ်တယ်လာချက်ခိုင်းတာရှင်ဒါပေမဲ့လေအဲ့ရေပင်းတက်ဖို့လာချက်ခိုင်းတာကြောင့်အဝေးကြီးလေတောင်းမယ်နေရာအဝေးတောင်းပါတယ်ဗျာအခုဆိုလို့ရှိရင် online ပေါ်မှာတင်ထားတွေ့ရเนาะတွေ့ဟုတ်တယ်ပြစ်ထားအဲ့လိုမျိုးတွေပြစ်ထားရပါတယ်ဆိုတော့လေအဲ့ဒီဟာအတွေ့မဟုတ်ပဲねအခုဟိုကတားတို့ချီယူမလေး producer လေးဟုတ်ဟုတ်ကိုမင်းလည်းဝင်ဟုတ်သူတမီးတွေရာသူတို့ကတိတ်၂၀မတည်လေတားကြီးလည်းဒီမှာလာပြောထားကြရရှိရဆိုတော့အဲ့ဓာရီနဲ့ဒီအခုခက်တာနဲ့လေ make up ခက်တာလေအဲဟိုခက်တာနဲ့လေရေးပြီးတော့လဲဝေးမှာအဆက်အသွယ်ရပြီအတားကြီးလည်း live ပို့ပေးမယ်အဲ့ညာဟာ okay ပဲလို့အဲ့တော့ဘာတွေလိုအပ်တာလဲဆိုမေးတဲ့အခါမှာအချောက်ချမ်းလိုအပ်တဲ့တားကြီးရဲ့ခမင်းတော့ဂျူမလာနဲ့အဲ့တော့ကိုကချမောင်ကြော်တွေရှက်ကြော်ပါမယ်မချောက်ကြော်တွေအဲ့အမျိုးတွေကြော်မယ်နောက်လိုအပ်တာတွေစေဝါကြောက်ပေါ့နော်စေဝါအစားကြောက်နောက်ပြီးတော့အဲ့ဒေါက်တာနေလာဆိုတရုပ်ဆောင်ကောင်ကောင်လေးရလဲသူလည်းလိုက်ပေးမယ်တဲ့တားရဲ့အဲ့တော့စေဝါလည်းအင်းတားလို့လည်းအားရင်လိုက်ခဲ့ပြီပါအဲ့ဒါကားကြီးတွေနဲ့အဲ့လိုမျိုးနောက်ဆန်ပေါ့ဆန်တို့စီတို့အဲ့ဒါတွေဝဲသွားမယ်အဲ့တော့ကိုအဲ့ဒါတော့ဒါတော့ပထမ first trip ပေါ့တာကြီးကအခုကစဉ်းစားနေရလေသွားဖို့အရာလေလေအဲ့လိုထမင်းချက်ပြီးသွားပါဟိုမှအဓိကလူကံမရှိတာအခုလည်းတည်နေရလေ Facebook မှာတက်တက်လာရတယ်ဘာတွေတက်လာမှမသိဘူးမလာနဲ့အိုးရေရေတက်နေတယ်ဟိုနေရာချက်ဟိုနေရာမလာမရဘူးဒီနေရာအဲ့တော့နောက်ပြီးတော့ဒီကယ်ဆယ်တဲ့ပရဟိတသမားတွေတင်နေကြတာတွေမြင်တဲ့အခါကျတော့ safety ကိုဦးစားပေးရမှာတကယ်တော့အဓိက safety တော့တာကြီးနေနဲ့ရေအရန်ကြောက်တယ်သူသွားကယ်ရမယ်သူကသူတို့ကိုသွားမကယ်ပဲကိုယ့်ကိုပြန်ကယ်နေရတယ်အလောက်ကမဖြစ်မှာအဲ့ဒါကိုလည်းစိုးရိမ်နေတယ်
And I saw you saw in a gua, a good set to Yabi, a lot, Chiu Mali, Pedarine, Osa, Producaria, Matime, Taia, Dia, Pim Moale, Angaja, Lucinia, Lugino, La Minida, Cananiba, O Cananiba, a guali, Aloma, Makai Nuisima, Tabi, Lujaica, Yanta, Dai Batabojazo, Bachelores or Kaini Wizard, Tusima, Alumu, Dinshi, Eli, two Arama, Peniniaque, Peniari, two Tabi, Sanita, Turoli, Dilumu, Lopinine. ควยซิเลยชื่อเลยไดมาจ้ะไอ้หลุไม่ชื่อไม่ชื่อแค่คราวเดียวตุ๊สีมาตั้วหลู่ล่ะยังเอาตะชู่ซุเลยบักไข่นี้เลยสิเว้ยตั้วหลู่ไล่ป่ะแจ่มไปไล่อ่ะบ่แจ่มไปไล่เด้บ่เพราะซอตูฮะตะเก้ตะเก้กูตูตะเก้เลยตั้วหลุ่ไปเนี่ยเลยไดซุเลยไอ้หลุไอ้นี่ว่าเลยเปลี่ยนสอบไปเจินน่ะรู้บ่รู้หลุ่ไปเจินน่ะตลอดเลยไอ้อ่หม่องเลยไม่ชื่อไอ้หลอกเลยตาอีหัวเลยอะเรจไม่ลงน่ะโหเตบ่ปิ้วบ่เว้ยยา
ောင်းတော့လဲရတာမဟုတ်ဘူးလေးပေမိချောင်းလဲဟိဆိုဘယ်နှဖြုတ်ရမှာမသိဒါပိတ်ပါလေလည်းမလုတ်တတ်ဘူးလေမလုတ်တတ်ဘူးအဖေးလို့ဖုံးဆက်တာကျွန်တော်ဆိုအဖေးလို့ဖုံးဆက်တာဒီနေ့ကမောင်လေးအဲ့လိုမျိုးပေါ့လေသူကဒီကိုချစ်ရတဲ့အမှုပညာမောင်လေးလူကျင်နေဆိုတဲ့အခါမှာတကယ်လိုအပ်တဲ့နေရာဒီနေရာကြီးဆိုလဲလေရေရေကြီးပြီးတော့သူတို့တွေကလေအမရဲလာလူပေးပါလာလူပေးပါထမင်းချက်ဖို့လည်းအဆင်မပြေဘူးအဲ့လိုမျိုးနေရာဖြစ်နေတဲ့အခါကျတော့ထမင်းတစ်နဲ့ကောင်သားလေးသွားလို့မယ်ဒီနေရာမှာဆိုပြီးစီစဉ်ပေးလိုက်တာအဲ့တော့ဒီလိုလိုအပ်တဲ့နေရာမှာလိုအပ်တော်သူတွေလှူဒန်းပေးရတဲ့ကြောင့်သားရောသားရဲ့ဖေဖေမေမေမိသားစုအားလုံးသားနဲ့ဆက်ဆက်ပတ်သက်တဲ့လူအားလုံးလိုအပ်ချက်ဆိုတာမရှိပြည်စုံကုန်လုံးကြွားချမ်းသာကြပါစေဒီလေးစုနဲ့ပြပါဘယ်ဘက်ကတဆုပ်ကျဲလို့ညာဘက်ကတလဲဝင်ပါစေအမြဲထာဝရပေးတော်လည်းဖြစ်ပါစေကတိတော်မှာကြုံနေနိုင်ပါစေစုမကောင်းတောင်းပြပါရရှင်ဒီလေးစုနဲ့ပြပါဟောကျွန်တော်လူတဲ့အထင်မှာကျွန်တော်ကဒီထမင်းနဲ့ဟင်းအပြင်ပေါ့အစင်မျိုးတော့ကြက်ဥကကြက်ဥအလုံး300ပတ်မိုးပေးတယ်ကျဲဥလုံး300အစင်မျိုးတော့ကျဲဥကအမရေမိသားစုကလည်းတအားခင်နေတော့လေကျဲဥလုံး300ပံ့ပိုးပေးပါတယ်ကုန်သွားပြီဟုတ်အတိတ်ထိလိုက်တာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ် Thank you ပါ